Dini Achet Dongje Gotini now so nyasa Savema Chinodu Triyajare. But Tama Uzonga the Kizu Kuromya Sekareman to go pansine a chow chanta bigger a chow. The ministerial priesthood Kuromya Sekareman to Konaga. Ilokashi Mimi to be Miyago Chita Mudi Liao Turo a song die on Chita Mui the Kizuga. เจียงงานนี่โลกาจีโอล้านจีได้จังชวยชวยญาณดอเนี่ยสินเจียนที่ญินตรีดอมูกิโลกาตาเนี่ยด้วยจึงโดมงาลงเนี่ยงาน่ะกองจุยมวยได้เฉ็ดก็เลยเปลี่ยนตริยาจะอ๋อญินจีอ๋ออารมณ์ซาลุวะวีสุดอลุงาดอกะลีเนี่ยอยู่อมโยตะมีนี่ไม่ป่าได้ ตะเคซูก็อโจเป่ดิไล่กောက်ပါบะเนตองอย่าเลยเสร็จเนตองทีนี้นอกสงญาสาซาบวยมากูรอชิงก็นิมิตะบี้มะโกฉิตองมุติอะเหลี่ยวตรุอาอสงไดอองฉิตองมุอีกูรอเมสักกะระเมนตุกูรอเมสักกะระเมนตุชิตองมุเดอะตั่วดีโลกตาธนารอจีมิมิยะคันนาโกกูอสีคันเม กรมยะสักกะระเมนตุมีมีคันนาโรโกเสร็จแลบีเป้เมยะหันพุงนี้ตึกขานอกระคามาคุณะกะผัดเดจันซาโรเมมาตินโนอิตะเคเนเสียแลผิดตองงาดีตินโนอิฉีโกซีลินตินโนดีแลอฉินจินตะอู้อิตะอู้ฉีโกซีจายามีลาฟตินโนไนงาปิ้วตะเกดูตินโนอฉินจินปิ้วจายางาป่งตะติเป้เกอี His new commandment of love. Belo mita diale. A sega, look tree, pidena, pisa dita, Kuroshinga, Piapsi, Tinu Yasia, Tinu Kore, Dangao, the King Lukore, Minu Korale, Mamare, Eddie Lumino Yasia, Rat, or Minu Chidakusi, Minu Change. ไอ้ดิโลမျိုးခြေတော့စေးတီတိုင်အောင်မေတ္တာစစ်မှန်တဲ့မေတ္တာစိတ်ထားကြပါတခင်ခရစ်တော်မှာမှာခဲ့ပါတယ်နောက်ဆုံးညစာစာဝဲမှာယေရှုကိုယ်တော်ကဒုက္ခမခံယူမီပါစကာညစာကိုတင်လို့နဲ့အတူစားရရှင်လုကာကျမ်း25ဆင်းငါးမှာယေရှုကိုယ်တော်ကငါသည်ဒုက္ခမခံယူမီနဲ့ဖြင့်ငါဒုက္ခခံရတော့မှာဖြစ်တဲ့အတွက် လဝကတိုင်တော်ပေါ်မှာအတ္တခံရတော့မှာဖြစ်တဲ့အတွက်မနက်ချင်းကတောက်ကြနေကိုကြိုမြင်ပြီးခန္ဓာတော်မြတ်သွေးတော်မြတ်ကိုပါစကားညစာကိုဒီညမှာတင်တို့နဲ့အတူစားရံစံတာပြင်းပြလာဤဒီခင်ခရစ်တော်ဘုရားရဲ့စံတာကတင်တို့နဲ့အတူစားရံစံတာပြင်းပြလာဤဒီနေ့တပည့်တော်များလက်ထက်ကလေးအရနေ့တိုင်း အစမပြတ်ခြင်းပါနေတဲ့ကိုရောမြတ်စက္ကရမန်တူကိုဒီနေ့တရားချညိုခြင်းတိုးအောင်ဆရာတော်ဒီတရားကိုပဲဟောတာဖြစ်ပါတယ်တံပိုးကြည်လာပါတယ်ဘာသာဝင်တို့ပြန်တရားကြပါတံပိုးကြည်လာပါတယ်တခင်ခရစ်တော်ဘုရားရဲ့ခန္ဓာတော်အတိတ်တွေဟာကိုရောကိုယ်တိုင်တံပေါ်လူကကိုရင်သီမြို့သားတွေထံရေးတဲ့စာပထမဆုံး 7:26အကြောင်းမူကားတင်တို့ဒီအီမုတ်ကိုစားရတဲ့ခင်ခွတ်တော်မိကြခဲ့အီခွတ်ကိုတောက်ကြသည့်အတိုင်းတောက်ကြသည့်အခါတိုင်းတခင်ဘုရားဤအသေးခံတော်မူခြင်းမနှက်ဖြင့်ငါမြန်မာမြင်တွေ့တရားကြီးညွှန်ရမယ်လက်ဝတ်ကတိုင်တော်ရဲ့ခြေကွဲပေါ်ရာကိုရောတဖန်ကြွလာတော်မူသည့်တန်အောင်ခြင်းညာဟောပြောကြလို့ခြင်းပါနေကြတယ်ဒါကြောင့်မလို့ဒီနေ့ပထမကျွန်တော်တို့နားလည်ရမယ့်တရားက တခင်ခွတ်တော်ဘုရားကကျွန်တော်တို့အတွက်တန်ဖိုးကြည်လာတဲ့ဒီစက္ကရမန်တူကိုထားခဲ့တယ်။ဘာစကားပွဲမှာတနုံးလေးနဲ့တည့်ရဲ့ပဲမိစားတရားရမယ်ဘာသာဝင်တွေကြောင်းနေရွာတွေရှိပါတယ်။ဒီနေ့နောက်ဆုံးညစာစာပွဲမိစားတရားကိုမိโกတလူလူကြားထဲမှာကျင်းပနေရတဲ့ရွာတွေလာမလာထက်လာမလာဆိုနောက်လှည့်ကြည့်လှည့်ကြည့်နဲ့ကျင်းပနေရတဲ့ရွာရှိပါတယ်။ဒါကြောင့်မလို့ဒီနေ့ငါတို့တွေကိုရောမြတ်ကို ကိုယ့်ရဲ့ရက်ွက်ထဲမှာရှိပြီးချိန်ရတာကိုငါတို့ဘယ်လိုတရားချင်းညိုနေကြတယ်လဲဆိုတာသတိရကြရအောင်။ဒါကြောင့်မလို့ဘာသာဝင်တွေအကျင့်ရနေလို့လဲတရားတိုင်းမစ္စတရားတိုင်းမှာလာမပင့်ပါနဲ့။တံပိုးထားပါ
ဒီလည်းလွတ်လေးနဲ့သူများထသွားလို့ရလာလိုက်ရတာရှားပေါ်တင်လို့လက်ထဲမှာထည့်ပြီးလို့စားတာသွားတာစိတ်ကပဲရောက်နေမှမသိလို့မျိုးတတိလည်းလွတ်မလောက်ကြပါနဲ့မထိုက်တမ်းနဲ့လည်းမပင်ကြပါနဲ့ပင်ပြင်းရင်လည်းပဲတခေရေစုကိုတော်မြတ်ကိုကိုခန္ဓာထဲမှာကိုနဲ့အတူရှိနေတော့တပါးရဲ့ပြစ်မထားပါနဲ့ တနေ့တော့မာသေထရီဇာကအမေရိကနိုင်ငံကယ်လီဖိုးနီးယားပြည်ဆန်ဖရန်ချက်စကိုမြို့ကိုရောက်တော့သာသနာပိုင်ဆရာတော်ကြီးဂျွန်ကွင်းကမာသေတို့နေထိုင်မှုအတွက်မာသေထရီဇာတို့နေထိုင်မှုအတွက်ကျောင်းဆောက်တယ်ကိုစောရီဇပွဲတွေအသေးစိတ်၄ဆက်၄အေးဆက်တွေထားပေးပြီးမာသေတို့တီလာရှင်များကိုကျောင်းထဲပေးလာပြီးမာသေတို့လိုက်ကြည့်ပါအားလုံးပြင်ဆင်ထားပါတယ် မာသေကအာလုံးကြည့်ပြီးတဲ့နောက်ဆရာတော်ကြီးယေရှုတင်ပါတယ်ဒီကိုစောတွေဒီတိုင်ကုန်တွေမရှိလဲရပါတယ်ကျမတို့အတွက်ကိုရမြတ်ကျောင်းဆောင်နဲ့ကိုရမြတ်ကျောင်းဆောင်နဲ့ကိုရမြတ်ရှိရင်ကိုလုံလောက်ပါပြီခုနကပထမဖတ်တဲ့ကျမ်းစာတော်များကဒုတိယအချက်ကျွန်တော်တို့ကိုသတိပေးပါတယ်သိုးတငယ်အသားကိုစားယုံနေမဟုတ်သေးဘူးသိုးရဲ့သွေးကိုတဲ့ယူပြီးတဲ့နောက် မင်းတို့အိမ်တကပေါက်တိုင်နဲ့တိုင်ကိုလိမ့်ပါပြီးရင်တကပေါက်ရဲ့ထုတ်ချောင်းပေါ့နော်တကပေါက်ထုတ်ချောင်းကိုသွေးနဲ့လိမ့်ပါပါလေအဲ့ဒီညမှာပဲသူတို့အိမ်ကတာအူးတွေအကုန်လုံးလွတ်မြောက်ခြင်းရရင်မဟုတ်သေးပဲနဲ့သူတို့အားလုံးကျွံပေါ်ဝကနေညတွင်ခြင်းနဲ့လွတ်မြောက်ရတဲ့အကြောင်းသေးခြင်းပျက်စီးခြင်းကလွတ်ကင်းရသူရောက်တော်ခဲ့ရတဲ့အကြောင်း ပထမကျမ်းစာမှာနာယူခဲ့ကြပြီဒါကြောင့်လဲရှင်ယောဟန်ကျမ်း6:50နဲ့8မှာသခင်ခွင့်တော်ကဒီအချက်ကိုလွတ်မြောက်ခြင်းအကြောင်းကိုဣမုန်သည်ကိုတော်ကသူ့ရဲ့ခန္ဓာတော်ကိုရည်ညွှန်းတဲ့မုန့်ကိုဣမုန်သည်တင်တို့ဤဘိုးဘေးများစားပြီးတဲ့နောက်တည်သွားခဲ့ကြတော့မာနာမုန့်ကဲ့သို့မဟုတ်ဆရာတော်ရှင်းမပြတော့ဘူးသိနေပြီကျွန်တော်တို့အားလုံးက မာနာမုတ်ကိုစားသလိုတည်သွားတာမျိုးမဟုတ်ဘူးတဲ့ဣမုတ်ကိုစားသူကအစင်ထာဝရအသက်ရှင်လေးကြီးဣဒီကကောင်းငင်မှာဆင်းလာသောမုန့်ဖြစ်ဤတင်တို့ဤဘိုးဘေးများသည်တောကန္တာရ၌မာနာမုတ်ကိုစား၍တည်ခဲ့ကြတော်လဲကောင်းငင်မှာဆင်းလာသောမုန့်ဖြစ်သည်ဖြင့်ကိုရောကိုယ်တိုင်ကောင်းငင်ကဆင်းလာတဲ့ကိုရောတိုင်ဖြစ်သည်ဖြင့်လူသည်ထိုမုတ်ကိုစား၍ကိုရောမြတ်ကိုပင်၍ တည်ခြင်းတို့မရောက်နိုင်ရလွတ်မြောက်ခြင်းအကြောင်းနိုင်ရှင်ပြီးဟောခဲ့ပြီဒါကြောင့်ဘာသာဝင်တို့တန်ဖိုးကြီးမာလာတဲ့သခင်ပြားရဲ့သားတော်မြတ်သွေးတော်မြတ်ကိုအကျင့်ဖြစ်နေလို့လည်းမပင့်ပါနဲ့အကျင့်လည်းမဖြစ်ခံပါနဲ့ဘုန်းကြီးတွေနေတိုင်းမစားတရားပြီးအလွတ်ရနေလို့အလွတ်ရလို့လည်းမရွတ်ပါနဲ့တတိလက်လွတ်လည်းမကျင်းပါကြပါနဲ့တတိလက်လွတ်လည်းမပင့်ကြပါနဲ့ မထိုက်တမ်းနဲ့လည်းမပင့်ကြပါနဲ့မကျင်းပါကြပါနဲ့ပင့်ပြီးရင်လည်းတခင်ခွင့်တော်ရဲ့အသားတော်နဲ့ကိုရောတိုင်းကိုယ်စီမှာရှိတယ်ဆိုတဲ့တတိလေးနဲ့ကိုရောရှင်ရဲ့အသားတွေအသွေးတွေကိုရောရှင်ရဲ့ခန္ဓာတော်တွေဖြစ်လာရအောင်ရှင်တို့အားထုတ်ကြပါစို့